ကျွန်တော်ရှင်ရုပ်ရဲ့ခန်းကြီး1အငယ်16နဲ့မှာရှိတဲ့အကြောင်းအရာဖြစ်ပါတယ်ဆိုတော့ရှင်ရုပ်ရဲ့ခန်းကြီး1အငယ်16နဲ့မှာကျမ်းစာကဒီလိုပြောပါတယ်ပြည့်ညတ်တရားကိုမောရှိလက်တွင်ပြီးတော့ဤယေရှုခရစ်အားဖြင့်ဖြစ်တယ်အဲ့တော့တခုလေးကျွန်တော်အားပေးချင်ပါတယ်ဒီမှာရှိတဲ့အသင်းတော်ဆိုတော့ကျွန်တော်ကဘုရားသခင်ဖြစ်ရတာနဲ့တင်မင်္ဂလာရှိတယ်အာမင်အာမင်ဘုရားသခင်ဖြစ်ရခြင
ကျွန်တော်အောက်သွားအဲ့ဒါဟောပါတနေ့ပြောလို့ဆိုတာပြောလို့ပြောတာလေဒါနဲ့သူကအဲ့ဒါနဲ့ဗျာဒိတ်ချက်မှာပြုတ်ဖို့ဖြစ်ဘူးလေဗျာဒိတ်ချက်မှာပြုတ်လို့ရတယ်ဒီဖြစ်တယ်ဒါနဲ့သူကဘာဥစဉ်ဆိုတဲ့အကြောင်းကိုနှုတ်မပြောခင်ဗျာအဲ့ဆိုပြီးပါဒေနိုးတွေဒေနိုးတွေတစုံတယောက်သောသူတွေဆိုတာဒါဝရဘုရားဘုဇောတကာကိုပြုလို့ရင်ဘုဇောတကာကျွန်တော်ရိတ်စံတီးလို့တော့ရှင်သာတော်ဘုရ
ဝိပယာချက်ခန်းကြီးတင်ငယ်နှစ်နဲ့အငယ်25မှာပြောထားတဲ့နွားတို့စိတ်ခိုးကျိုးဆိုတဲ့အကြောင်းပါဖြစ်တယ်တရိစ္ဆာန်ပါတော့ဒါဝရဘုရားရဲ့စောက်ခိုင်းတဲ့တဲတော်တဲမှာကိုကရစ်ပူဇော်မှုလာတဲ့အခါမှာကိုယူလာခြင်းနဲ့ရစ်ကောင်ယူလာလို့မရဘူးကိုပူဇော်ခြင်းနဲ့ပုံစံပူဇော်လို့မရဘူးဘုရားသခင်တတ်မှတ်ထားတဲ့မိဥပဒေတိုင်းပဲပူဇော်ရတယ်အဲ့ဒါရစ်ကောင်ငါးကောင်ဖြစ်တယ်ကောင်
ပြီးပြီးပြစ်ကြောင်းကောင်းပြစ်ကြောင်းကောင်းတန်မြင့်လင်တခါတီးဝင်ရဤတခါတီးအပြောဟောရာစာခန်းကြီးကိုအငယ်ခုနှစ်ပါခုဒီမှာထိုးထားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အဲ့တော့ဗာလဲဆိုရင်ခုနကအဲ့ရစ်ကောင်း၅ကောင်ကိုဓမ္မဟောကာလမောရှိရဲ့တဲမှာဘုရားသခင်တတ်မှတ်ထားတဲ့ရစ်ကောင်း၅ကောင်တွေကတကောင်းကောင်းရဲ့အသွေးကိုရစ်ပရောဟိတ်ဆိုတဲ့လူယေဘုရောဟိတ် အဲ့ဘယ်နော်အာရုံပေါ့အဲ့ပထမဆုံးမောရှိရဲ့တဲကိုစောက်ပြီးတော့ဟိုးအတွင်းဆုံးအတန့်ရှင်းဆုံးဌာနဘုရားသခင်ဘုံတကုန်းနဲ့ကင်းဝတ်တော်မူသောနေရာကိုတနှစ်မှာတစ်ခါပဲဝင်ရှိတယ်တနှစ်မှာတစ်ခါပဲဝင်ရှိတယ်ဂျေဇုခရစ်ကျွန်တော်တို့ကလိုက်ပြောပြပါဦးရစ်ဘူးဆိုတဲ့ဆိုတာရစ်ဘူးဆိုတဲ့ဆိုတာရစ်ဘူးဆိုတဲ့ဆိုတာနံပါတ်၁ နံပါတ်နေဖျားနဲ့မိသားရဖြစ်ဖို့ဖြစ်တယ်ဖျားနဲ့မိသားရရှိဖို့ဆိုရခြင်းရွေးချက်တစ်ခုဖြစ်တယ်ဒါကြောင့်မလို့ရစ်ပရောဟိတ်မင်းကခုနကပြောတယ်ရစ်ကောင်၅ကောင်တဲကတကောင်ကောင်ရဲ့အသွေးကိုယူပြီးတနှစ်မှတစ်ခါဒီအတုံးနဲ့တေးလို့ခေါ်တယ်ဟဲ့လားယေရှုခရစ်တော်ဘုရားအသင်ခံနဲ့နေဆိုတဲ့မှာပါအဲ့ဒါပုံဆောင်ချက်ကိုပြောတာပါပြီးတော့အဲ့ဒီနေ့မှာသူကတနှစ်လုံးမှာတခါတဲ့အသ
ကဘာသူတွေလဲဆိုရင်ဒရိတ်ဆန်ငါးပါးဘာလို့လဲဆိုတော့တနှစ်တစ်ခါရစ်ဘူးဆိုတယ်ပြောပါမယ်ဘာလို့လဲရစ်ကောင်ငါးကောင်တနှစ်တစ်ခါရစ်ဘူးဆိုတယ်အဲ့ဒါကိုနောက်ဆုံးဝင့်ချူဘာတရားလဲလို့ခေါ်တဲ့အခါပြဉ္ညာတရားလို့ခေါ်ပါတယ်ဒါပြောပြပါဘာတရားလဲပြဉ္ညာအဲ့ဒါဆိုရင်ကျွန်တော်ကလိုက်ပြီးဝတ်ခံရအောင်ဓမ္မဟောင်းကာလာဓမ္မဟောင်းကာလာမောရှိတဲမှာရှစ်ကောင်ငါးကောင်ကိုတနှစ်တစ်ခါရစ်ဘူးဆိုတော့တနှစ်တစ်ခါဖြစ်ဖြစ်တယ်အဲ့ဒါပြဉ္ညာတရားအဲ့တော့ဒီမှာကြည့်ပါမောရှိရဲ့တဲကိုကြည့်တဲ့အခါမှာသူကမောရှိရဲ့တဲအချောင်းကိုကျမ်းစာထဲမှာခန်းကြီး16ခန်းကြော်ကြော်လောက်16ခန်းနီးပါးလောက်သူကရေးထားတာကိုတွေ့ရတယ်ဆိုတော့ဟိဗြဲဝရစာခန်းကြီး10နောက်ပိုင်းခန်းကြီး9ခန်းကြီး10အထိပါမောရှိရဲ့တဲမှာဘာတွေရှိလဲဆိုတဲ့အရာကိုပြန်ပြီးဖော်ပြထားတာကိုကျွန်တော်တို့တွေ့ရဖြစ်တယ်။ဒါဆိုရင်အခုညကြီးပေါ်မှာသင်ကဒီမှာရှိတဲ့မိသားစုကမောရှိရဲ့တဲတော်ကိုမြင်ကျင်လွန်းလို့လိုက်ရှာရှိမှုစိတ်ကြ။ဒါပေမဲ့မရှိတော့တဲ့အရာတစ်ခုကိုနှုတ်ကပတ်တော်ထဲမှာဘုရားသခင်ဘာကြောင့်ဖော်ပြထားလဲဆိုရင်အတိတ်ပဲရှိတယ်။ဒါ။ဒါတော့အဲ့ဒါလေးကိုမပြောခင်ပါခုနကပြောတဲ့ဓမ္မဟောင်းကာလမောရှိရဲ့တဲရစ်ကောင်ငါးကောင်တစ်နှစ်တစ်ခါရစ်ဘူးဆိုတဲ့အဲ့ဒါဒီပြဉ္ညာတရားဆိုတဲ့အရာလေးကိုရှင်းပြကျွန်တော်တော့ကလိုက်ပြီးပို့ခင်ဗျတရားဆိုတာလူကဖျားစီကိုတွားရတယ်ဒါကြောင့်မလို့အခုမောရှိတဲ့တဲကိုလူကလာတဲ့အခါမှာအိမ်မှာနေတဲ့ပုံစံကိုကြိုက်တဲ့ပုံစံကိုဖြစ်ချင်တဲ့ပုံစံလုံနေကြပုံစံအဲငါတို့ကတစ်ပေါင်းများစွာဒီလူပဲတွားနေကြပါမယ့်ဘုရားသခင်တတ်မှတ်ထားတဲ့လူပဲတဲတော်ထဲမှာလုံးလုံးခွင့်ရှိတယ်ဘုရားသခင်တတ်မှတ်ထားတဲ့နေပဲအဲ့တနည်းအားကိုဝင်ခွင့်ရှိတယ်ဘုရားသခင်တတ်မှတ်ထားတဲ့ရစ်ပူဇော်မှုမျိုးပဲဘုရားခင်လက်ခံတယ်။အဲ့တော့လူကအဲ့လိုရစ်ကောင်တွေမပါရင်ဘုရားရဲ့နီလန်တိုင်းမဟုတ်ရင်ဘုရားစီကိုလာလို့မရဘူး။အဲ့တော့ပြဉ္ညာတရားဖြစ်တယ်။ကောင်းပါပြီ။အဲ့တော့ပြဉ္ညာတရားပြီးသွားတဲ့အခါမှာကျွန်တော်ကဒီအချိန်၃ခုတနည်းအားဖြင့်တရား၃ခုအကြောင်းကိုပြောမယ်ဆိုတော့ဒါပြဉ္ညာတရား။ခုနကယောဟန်ခန်းကြီး၁အငယ်၁၈မှာပြောခဲ့တဲ့အတိုင်းပြဉ္ညာတရားကိုပြီးတာကဘသူရဲ့လက်ပါလဲဆိုရင်မောရှိရဲ့လက်ပါ။အကြောင်းမလို့မောရှိဆိုရင်ပြဉ္ညာတရားပြီးချင်းခံရတယ်လို့အတူလေးမှတ်ထားလိုက်ပါ။ကဲပြဉ္ညာတရားကိုမောရှိလက်မှာပြီးပြီးသွားတော့
Jesus တရားနဲ့တစ္ဆာတရားကို Yeshu Christ အားဖြင့်ဖြစ်စေတယ်လို့ကျမ်းစာကပြောတာ။ဟုတ်ပြီနော်။ဖြစ်မှာတော့ဖြစ်စေမယ်မဟုတ်ဘူးဖြစ်တည်ဖြစ်တည်ဖြစ်ပြီးသွားပြီ။ Okay အဲ့တော့ကအခုတင့်ရတရားပြီးသွားတော့ Jesus တရားဆိုတာရောက်တယ်။တကယ်တော့အခုမောရှေရဲ့တဲဆိုတာပုံဆောင်ချက်ဖြစ်တယ်။ဘာလို့ပုံဆောင်လဲဆိုဒီလိုပါ။မောရှေရဲ့တဲမှာတစားပလာ6ခုရှိတယ်။မှတကယ်တော့ခုနှစ်အဲ့တော့သူကတဲအဝင်ဝါကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဘာတွေ့ရမလဲဆိုရင်ဟိုမှာခြေဝါရစ်ပလင်ဆိုတာတွေ့ရမယ်ခြေဝါရစ်ပလင်ပြီးသွားရင်ပရိသတ်စီဝေးရတဲနဲ့ဒီခြေဝါရစ်ပလင်ဆက်ချပါခြေဝါရင်အင်တုံဆိုတာကိုတွေ့ရမယ်ခြေဝါရင်အင်တုံပြီးသွားတဲ့အခါမှာတတ်ရှင်းရခန္ဓာထဲကိုရောက်သွားတော့ဒီလိုမျက်နှာချင်းဆိုင်လိုက်ညာဘက်မှာရှေ့တော်ဘုဆိုဘွဲဆိုတာရှိတယ်ပြီးတော့ဘေဘက်အချမ်းမှာကျတော့ရှေ့တော်ဘုဆိုဘွဲနဲ့မျက်နှာချင်းဆိုင်နဲ့စီမီခုံတိုင်းဆိုတာရှိတယ်စီမီခုံတိုင်းပြီးသွားတဲ့အခါမှာအသက်ရှင်ဆုံးဌာနရဲ့ကလကာရှေ့မှာနတ်တော်ဘုံမိရှုရရစ်ပလင်ဆိုတာရှိတယ်။နတ်တော်ဘုံမိရှုရရစ်ပလင်ရဲ့အပေါ်ကလကာရဲ့အနောက်ွယ်မှာအိုးထိတ်ဆုံးမှာရှိတယ်။ဂျာဝရဘုရားဘုံအထွေနဲ့ဂိမ်းဝတ်တော်မူသောဂယုနာပလင်တီရှိရာနေရာရှိတယ်။အဲ့ဒါအားလုံးကိုပုံစံချလိုက်အခုထိုးပြထားတဲ့အတိုင်းကားတိုင်းရဲ့ပုံစံထွက်လာတယ်။ဒါတော့တဲတော်ကိုကျွန်တော်တို့ကရည်ပြင်းကြီးအတိုင်းကြည့်ရင်တဲတော်ပုံမမြင်အဲ့လိုလဝါကားတိုင်းပုံမမြင်ဘူး။အဲ့လဝါကားတိုင်ကိုမြင်တဲ့ပုံကမောရှိရဲ့အမြင်တနည်းအားဖြင့်တောင်ပေါ်ကမြင်လို့ခေါ်တယ်နောက်တစ်မျိုးပြောရင်ဘုရားသခင်ကတဲတော်လူလက်နဲ့စောက်ခိုင်းတဲ့တဲတော်ကိုကြည့်တဲ့အခါမှာကားတိုင်ကိုမြင်တာအပေါ်ကကြည့်အဲ့ပုံစံတိုင်းလေတပ်ပြီးသေးချသွားအဲ့ကားတိုင်တနည်းအားဖြင့်တဲတော်ရဲ့ပတ်ပတ်လေမှာဣသရေလ၁၂နွေကတတ်ချတဲ့အခါတိုင်းမှာဘေဘက်မှာ၃နွေညာဘက်မှာ၃နွေအရှိဘက်မှာ၃နွေအနောက်ဘက်မှာ၃နွေဆိုပြီးနေရာချတဲ့အခါကျတော့အားလုံးအပေါ်စီးကကြည့်ကားတိုင်ပုံပဲထွက်တယ်။ဒါကြောင့်မလို့ဒါဆိုရင်အတိတ်ပဲကလေးလို့ပါ။ဘုရားသခင်ကျမ်းစာထဲမှာမောရှေရဲ့တဲတော်အကြောင်းကိုဘာဖြစ်လို့ဖော်ပြထားလဲဆိုရင်အခုကျွန်တော်တို့ရှိနေတဲ့ကာလမတိုင်ခင်လွန်ခဲ့တဲ့နှစ်ထောင်ကျော်အချိန်တုန်းကယေရှုခရစ်တော်ကားတိုင်မှာပြုတ်ပေးတဲ့အရာရဲ့ပုံဆောင်ချက်ဖြစ်လို့ဖြစ်တယ်။ဒါကြောင့်တဲတော်ကိုကျမ်းစာထဲမှာထည့်ယူထားရဖြစ်တယ်။ဘယ်ဟာကဘယ်လိုစောက်တယ်ဘယ်နေရာမှာထားတယ်ဘယ်လိုနေရာတွေကဆောက်ထားတဲ့ဆိုတာမျိုးကအစအသေးစိတ်များခင်ပြောထားတာရှိပါတယ်။ကောင်းပါ။ဒီတော့ကအခုနောက်ထပ်အချိန်တစ်ခုပြောင်းသွားတယ်။ခုနကတော့ဓမ္မဟောင်းကာလမောရှေရဲ့တဲရစ်ကောင်ကပြိဿံငါးကောင်ပါလို့လေဒီနေ့တခါရစ်ပူဇော်တယ်။ဘာတရားလဲဆိုရင်ပညတ်တရား။ပညတ်တရားဆိုတာလူကဘုသူစီသွားတာလဲဆိုရင်ဘုရားစီသွား။အခုအချိန်ပြောင်းသွားတယ်။ဘယ်အချိန်လဲလို့မေးတဲ့အခါမှာလွန်ခဲ့သောနှစ်ထောင်ကျော်က။လည်းပြောရအောင်ဘယ်အချိန်လဲ။လွန်ခဲ့သောနှစ်ထောင်ကျော်ဘယ်နေရာမှာလဲလို့မေးတဲ့အခါခုနကတဲတော်ရဲ့ပုံဆောင်ချက်ဖြစ်တဲ့ကားတိုင်မှာဘယ်နေရာမှာလဲကားတိုင်ကျမ်းစာတစ်ပိုဒ်လောက်ကျွန်တော်တို့ကလိုက်ဆိုပြီးပါလက်ဖြန်နေတိုင်းယေရှုကြွလာတော်မူသည်ကိုယေရှုကယောဟန်ဒီမြင်လျင်ဤလောကရဲ့အဖြစ်ကိုဤလောကရှောင်သွားသောဘုရားသခင်တိုးတငယ်ကိုကြည့်တော့တိုးတငယ်ကိုရှာပရိခန်းကြီးတဲ့အငယ်29မှာရှိပါတယ်ဗာတိဇန်ဆရာယောဟန်ကနောက်နေ့ကျတော့ယေရှုဘုရားလာတာကိုမြင်လဲမြင်ရောပြောပြကြည်ကြည်အဲ့ဒါလောကရဲ့အဖြစ်ကိုဆောင်သွားတဲ့ဘုရားသခင်ရဲ့ဒုသခင်တနည်းအားဖြင့်ဒီနေရာမှာပြောနေတာအခုအတိတ်ဘယ်ကအခုမြင်ရတဲ့လောကရဲ့နေ့ထောင်ကျော်တုန်းကလူစားတိကိုခံယူပြီးမွေးဖွားလာခဲ့တဲ့ယေရှုခရစ်တော်ဒီဘုရားသခင်ရဲ့ဒုသခင်တည်ပြီးတော့ရစ်ကောင်ဖြစ်တယ်လို့ပြောနေတယ်။ဘာဖြစ်လို့လဲဆိုရင်ရစ်ကောင်ကပဲလူရဲ့အဖြစ်ကိုဖြေနိုင်တယ်လို့ဘုရားသခင်ကသူ့ရဲ့ဤဥပဒေတနဲ့တတ်မှတ်ကြောက်လို့ဓမ္မဟောင်းကာလမှာအကောင့်သားပါမယ်ကျွန်တော်တို့ကဖြစ်ဖြစ်ရတယ်။အခုလွန်ခဲ့သောနှစ်ထောင်ဆိုတဲ့အချိန်မှာတုန်းကယေရှုခရစ်တော်ဒီလွန်ခဲ့သောနှစ်ထောင်ဆိုတဲ့အချိန်မှာဘယ်နေရာမှာလဲဆိုရင်ကားတိုင်မှာရစ်ကောင်ကဘယ်သူလဲဆိုရင်ဘုရားသခင်ရဲ့တိုးတငယ်ပြုသောခရစ်တော်။ဘာလို့လဲဆိုရင်ကျမ်းစာကဒီလိုပြောပါတယ်ဟေဘရဲစာခန်းကြီးကိုအငယ်17နဲ့17မှာတွေ့ရင်တော်တော်နဲ့အတူလိုက်ဖတ်လို့ရပါတယ်။ကျမ်းစာကဒီလိုပြောတယ်ယခုမှလူလက်ဖြစ်မလို့ဤလောကတက်နဲ့မဆက်ဆိုင်သာ၍ကြီးမြတ်ဆုံးလင်သောတဲတော်၌နောက်မင်္ဂလာအကျိုးတို့၏ယေဘရဟိမင်းဖြစ်သောခရစ်တော်သည်ငါတို့အဖို့ထာဝရရွေးတော်ချင်းယေရှုကိုခံရ၍စိတ်အသွေးနွားကလေးအသွေးနှင့်မဟုတ်မိမိအသွေးတော်နှင့်တန်ရှင်းရာဌာနထဲသို့တက်ခါတီးဝင်တော်မူ၏။ဒီပြောရတဲ့စာခန်းကြီးကိုငယ်၁၇နဲ့၁၂ဖြစ်ပါတယ်ဒီမှာကျွန်တော်တို့အင်္ဂလိပ်လိုထိုးထားတာတွေကိုတွေ့ရမှာဖြစ်တယ်။ဆိုတော့ကျမ်းစာကဘာပြောလဲဆိုရင်အခုချိန်မှာအရှင်လိုလူနဲ့နဲ့စောက်ထားတဲ့တဲတော်မဟုတ်လောကတက်နဲ့လည်းဘာမှဆိုင်မှုတဲ့။တာ၍ကြီးမြတ်ဆုံးနေတဲ့တဲတော်ကကောင်းကင်မှာရှိတယ်။အဲ့ကောင်းကင်မှာတဲ့နောက်မင်္ဂလာအခုကျွန်တော်တို့ခံစားနေရတဲ့မင်္ဂလာတွေရဲ့အရှင်ဖြစ်တဲ့ယေရှုခရစ်တော်ကတဲ့
အရှင်တို့တိရစ္ဆာန်နားပေါင်ရဲ့စိတ်အသွေးနွားအသွေးတို့အသွေးခိုးအသွေးကြိုးသွေးမဟုတ်တော့အဲ့ဒါတွေမဟုတ်တော့ဘူးမိမိအသွေးတော်တွေအသွေးတော်မိမိအသွေးတော်တင်းနဲ့ကျွန်တော်အတွက်လွန်ခဲ့တဲ့နှစ်2000လောက်ကကာတိုင်ဆိုတဲ့နေရာမှာဘုရားသခင်ရဲ့သုံးငယ်ကြည့်တော့ယေရှုခရစ်တော်သုံးခဲ့တဲ့အသွေးအဲ့ဒီအသွေးတော်အားဖြင့်နဲ့တန်ရှင်းရခါကြတဲ့ကိုတနေ့တစ်ခါဝင်တယ်မပြောဘူး လုံးခဲ့တဲ့နှစ်2000လုံးကတစ်ခေါက်ဝင်လာမယ့်ကာလကြာရင်နောက်တစ်ခေါက်ဝင်လိမ့်မယ်ဒါမျိုးလည်းမပြောဘူးတပတ်တစ်ခါဝင်တယ်လည်းမပြောတလတစ်ခါဝင်တယ်လို့လည်းမဖော်ပြဘူးဟုတ်ပြီနော်အဲ့တော့ဆရာလေးရှိမှဝင်တယ်လို့လည်းဒါမျိုးလည်းမပြောပြဘူးအဲ့တော့ကဘယ်လိုပြောလဲဆိုရင်တခါတီးတခေါက်ပဲအကြောင်းပြောပြရစီမယ်အချိန်လဲဆိုရင်လုံခဲ့တဲ့နှစ်2000ပဲနေရာမှာလဲဆိုရင်ကားတိုင်ဆိုတဲ့န
Hallelujah. The Jamalu Pia, Chanza, not the Padua, Madame, the Carbemun, I Jesu Pia, do you a tweet of Apia, that Shia, Tanarebu, the Carre will do Argentine. They need to know that Tawra, Gala, Chama, do people love it. Amen. Yes. Tawra, Gala, Pia, she will do it. We yat it to a little love one. Amen. Era, Jesu Pia. A big piece of it. And I'm about the other one, that's why. Jesus, dear. That you are to know about this will be well. Long in the top. God, I'm a. Yeshu Kadoha. The car, a piece of booze on him. The car, era. Jesus, dear. Jesus, dear. Amen. Come, that's why Jesus, dear. I did believe in the name of the other. Could ever. Didn't yet the Yasura, but let's see. Luga, Piazzi, Jesus, dear. พระองค์ก็ลูซีโกลาเจ้าอาชีพน้องอ่ะตะมหาวกาลเราอ่ะตริษัทนี่เนี่ยตัดมาแจกเตกัลละการีซีเนี่ยนี่ลูกใจဝင်ลงไม่ได้เฉยนี่ก็ลูกก็พระศรีโกลาปิญญาเนี่ยだใบแม้อะคูเยชูคริสต์တော်ลงเกเรเนี่ยน่ะท่องกาไดมาตะคาเดอปิยปูโซเป้ไล่เกเยซูเตียสุดาไอ้พระองค์ก็ลูซีโกลาเราสุดเลยมั้ยสุดอาเมนอะเจซูเตียเราครับเยสพระองค์ก็ลูซีโกลาเจ้าโอ้เจซูเตีย ก็มีเอ้อจ้างสาก็ดีโหลပြောပါဘုရားဤသားတော်ကိုယုံကြည်တော်သူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်ခါရတ်သက်ကိုရာစေခြင်းကဘုရားသခင်ဒီမိမိနဲ့တပါးသောသားတော်ကိုဆွတ်တော်မူတည်တဲ့အောင်လောကီသားကိုချစ်တယ်ဒါဆိုရင်သိကြပြီယေရှုတရားဆိုတာအပေါ်ကတန်ရှင်းတဲ့စုံလင်တဲ့ဖြောင့်မတ်တဲ့စံချိန်မိတဲ့အရာခတ်သိမ်းကိုဖန်ဆင်းတဲ့ဘုရားလူစီကိုဆင်းလာတယ်အဲ့ဒါယေရှုတရားကိုပြောပြရစီယေရှုတရားဆိုတာ
င်ဘေးနာကမိတ်ဆွေကိုတစ်ချက်တော့ပြောရအောင်မိတ်ဆွေကျေးဇူးတရားဆိုတာကျေးဇူးတရားလက်ချင်ပုံမဟုတ်ဘူးလက်ချင်ပုံကျေးဇူးတရားဆိုတာစီကံကနာမဟုတ်ဘူးစီကံကနာမဟုတ်ဘူးကျေးဇူးတရားဆိုတာလက်ခံယုံကြည်ဖို့ဖြစ်တယ်လက်ခံယုံကြည်ဆိုလိုချင်တဲ့အတိတ်ပဲစီကံကနာမဟုတ်ဘူးဆိုတော့အဲလာပြီဆိုတော့အဲ့လိုမတွေးစေချင်ဘူးဘာမဟုတ်ဘူးလဲဆိုရင်ဓမ္မဟောကာလမောရှိရဲ့တဲကလိုမျိုးကလကဟိုဟာကိုဝိဝိကျင်းတော့မှရေချိုးပြီးရင်မုတ်ဒီစားမစားကြတဲ့စားစီပြီးပေါ်ထဲမှာစီဖြည့်ပြီးရင်နာတော်ဝန်ကြီးရှော့ရေပလဲတကုံထောင်းကြည့်တဲ့ပူဇော်ရဲ့မှာအဲ့လိုမျိုးမဟုတ်တော့ယေရှုခရစ်တော်ကအဲ့ဒါအားလုံးကိုအဆုံးသတ်ပြီးသင်နဲ့ကျွန်တော်ကအဲ့တပါးဒီတော့တားတော်ကိုရှုပ်ကြည့်လက်ခံရင်ခြာဝရအသက်ကိုရောက်ပြီဆိုအာမင်ယေရှုတရားအတရားဖြင့်ယေရှုခရစ်တော်လုံခဲ့တဲ့နှစ်ထောင်ကားတိုင်းမှာပြုပေးတဲ့အရာကိုရစ်ပူဇော်ပြီးတဲ့အရာကိုသင်ယုံကြည်လက်ခံရင်ခြာဝရအသက်ရောက်ခြာဝရအသက်ကိုကျွန်တော်နည်းနည်းလေးရှင်းပြကြတယ်ဓမ္မဟောင်း channel မှာကျွန်တော်တို့လေ့လာတဲ့အခါမှာရှင်ပြန်ထမြောက်ခြင်းဆိုတဲ့အကြောင်းအရာမယားဆိုရင်တတိယဆောင်နဲ့သဒုတ်ထဆောင်၃ခါရှိတယ်။ဒါမှမဟုတ်တော့၃ခဏဆိုတာ resurrection ရှင်ပြန်ထမြောက်ခြင်းဆိုတဲ့အိဗေကိုပုံဆောင်ပါတယ်။ယေရှုခရစ်တော်ဘုရားက၃ရက်မြောက်နေ့မှာရှင်ပြန်ထမြောက်တာဖြစ်တယ်။ဟုတ်ပြီနော်။ဒီကောင်းပြီအဲ့တော့၃ခါတော့ဟောင်းကြတယ်။ဒါပေမဲ့ကာလတွေမှာကြတော့ခရစ်ဝင်ကျမ်းတွေထဲမှာလေ့လာတော့ရှမာကုခရစ်ဝင်နဲ့ရှင်လုကာခရစ်ဝင်ထဲမှာအဓိကပါပါတယ်။အဲ့တော့ယေရှုဘုရားရဲ့ရှင်ပြန်ထမြောက်ခြင်းမတိုင်ခင်မှာရှင်ပြန်ထမြောက်ခြင်းအကြောင်းအရာ၃ခုရှိတယ်။ဒီတော့ဓမ္မဟောင်းကာလနဲ့ဓမ္မသစ်ကာလပေါင်းလိုက်6ဆိုတဲ့ခဏတော့6ဆိုတာ imperfect အနည်းအဖြစ်လူရဲ့ခဏဟုတ်ပြီနော်အဲ့6ဟာအမြဲတမ်းခொနစ်ဖြစ်ဖို့တက်လူကိုလုပ်ရတာအတိတ်တွေကဘုရားကိုပြီးပြို့လူကိုဘုရားပန်ဆင်းထားတယ်ဆိုတဲ့အတိတ်တွေပါအဲ့တော့အတိတ်တွေကအခုရှင်ပြန်ထမြောက်ခဲ့တဲ့လူကိုကျွန်တော်ကြားပိုက်လို့မပြောတော့ဘူးရှင်လို့ထားလိုက်အဲ့တော့ဓမ္မဟောင်းကာလတုန်းကရှင်ပြန်ထမြောက်ခဲ့တဲ့အေလိယလက်ထက်မှာတယောက်အေလိရှေလက်ထက်မှာတယောက်အဲ့တော့အဲ့၃ယောက်လုံးကပြန်ပြီးရှင်ခဲ့တော်များတဲ့အချိန်မှာပြန်သေးရတယ်။
Yeshu kado bia lata ma le, chanru aron di le, mosuma ya da, nama aduwa chani lo, Yeshu bia da bino ma, ta su ta la le, mosuma o ta na lo, ala jay, bino, da ya siya mu, ya iyu ya tami su na, tuwa te ne bi, na po la, ta ken kuro lo shi, chano tami le, bia mi shi na, to ma nao shi na, te ne bi, ni ngale, lo shi na. Dan ini kalau tua tua lagi dah jauh, mesti ura ibu ni lah. Tule kau dia tule main sini le, isu dia. Enak ni, ke terlihat kumbi, begini ke? Calon sulap, halai. Dan dia ni, dan dia ni jengah semua perlu ada masih le, lazulia. Elo, eluri alung ah, sebenar tanah ucap sih ke dunia le, tercima pentingnya le, elah cawan. Jauh yang si, eh sebenar tanah ucap ni alung pido le kama. Yesus Kristus ah, tenen cina tuan, longge le ni le cawan. ก้าวได้มาพยายามที่ยันตัวตั้งเองก็แต่เจงเนี่ยตะขาเลยอธิคันเนี่ยตัวนี้ตัวเนี่ยแต่จุดยุ่งเนี่ยแค่ตัวยันยองนี่มาเสียงแต่ทำยังเช่นอามูบีซีสิเลยไอ้เสียงแต่ทำยังเช่นอันนั้นเป็นคนเดียวเลยไอ้นั้นเป็นคนนี้เจียมาทำยังเคยเลยเยซูก็ต้องเป็นดอมมาติดเจงอ่ะตัวสูงอย่างอาจารย์พูดเจนเนี่ยเต้นเนี่ยจะน้องเยซูพยายามพิมพ์ไปเลยเจสุริยาบุญจีและขันจีอาบีญาติอะไรทารุณตะกะ everlasting life. Hallelujah. Hey. Tower up. But don't know. Number couldn't Amen. Edo Edadi, Jesus dia. Jesus dia, you see, like, can't have it in the Tower at the room. Yeah. Just a regard if you're my Jesus, you know, like, so we are. They know who are. Mama Tema, I'm going to Leno Redo. Hot twin of the door to eat. Go Jesus, you know, for Piazzi Tenga. Three chair of the dog, you pitch. Three chair of the dog. Miss season, she does your brain, you. Miss season, she does your brain. By title of the dog, bound them pitch. By title of the dog. The big can you name Guma, Shiva. The dog, to look at Mount Degani, the Amway Dog Lensura, Gong in a society name of Suluraba, and a Mount Degani, the gate Amway Dog Lenegore, Cotton of the dog to Coca Cola, Cotton and Riyaki, Pia Cotton Bibabi. Nangandoda pinching the way you should be a move, you be baby. Janotama, Piake, BB, Surago, Yoji, like a general, Amboid on the name of Yala. I don't Amboid on the name of Yala at Chinibu, Taura the Yale, Sure at Chinu, Yonida. Taura the Yada, name the Piana Piakin, a thing, Shatuba. I mean, Canary, Tapula, Shiprohi Sura, Shiprohi Sura, Shipuzo Yale. Amen. เราดูหน้าเลยสิเนี่ยพยายามเข้าใจเรื่องของทาวราเตย่าราเนี่ยเป็นยังไงบาบาปีเนี่ยส่วนใหญ่เมสซี่เนี่ยชีดอ่ะยิบรอเฮียเมสซี่เนี่ยชีดอ่ะส่วนใหญ่รู้ไหมอามันเกี่ยวกับอิตาลีอเมริกาเนี่ยสั่นเรื่อยมาไปยังเนี่ยอเมริกาชูดามใช่ไหมแล้วเตโรกูเตโรมาเนี่ยพี่อามูโรสองเนี่ยอามูโรลีวีอเมริกาชูดาเนี่ยลีวีก็ยอดมากชูดาก็ลีวีลูกหลุมเมียลีวีก็เลยชูดาลูกหลานยอดมากทำไมเด็กปีเนี่ยกูมาพิโรเล่ลูกปัตตุ ยิสุคริสต์ว่ามีลิขิตสิทธิ์ส่วนเลยชิบรอเฮมีชาเลมินจีอันนี้ส่งน้องทาวราพยาชิบรอเฮกูบอกสั่งนั่นเลยโอเคชาเลมินจีตัวก็เป็นเล็บเช่นเดิมอันนี้ส่งน้องพยาชิบรอเฮกูเด็ดแต่จำรู้จันรู้ว่าสเปเชียลอิสราเอลวิญญาณยี่อาอิสราเอลอยู่ดีวิญญาณยี่อาเนี่ยมาอับราฮัมเนี่ยสัตย์สั่งน้องดูดีวิญญาณยี่อาเนี่ยมาเยซูคริสต์ของเราอยู่จริงลูกอับราฮัมอยู่ในเนี่ยมุ่งงานในที่กูนะ อเมนเอลูพี่ปีสุเอจันรู้กับยูดาห์นั่นเวรเอโมลีวีนั่นเวรเอโมนั่นเวรปองท่าแต่เจ้าเจ้าสกาวาดิลุตโตเนติเมสซี่เนี่ยชิดอชิบรอเฮมิวเตฮาพยาวสิขันยันเนี่ยสู้สัญญาเป็นที่อเมนแล้วพี่น้าก็ดูตัวอย่างไปสุพยาพยาเมสซี่เนี่ยชิดอชิบรอเฮมิวพี่เซบีพยาวสิขันเอพยาวชิบุซอเมชิบยังเกิดตัวสู้สัญญา อเมนอเมนอเมนยิสเราอยากเต็มสุดครับโยชนรู้กันเอลูกใช่ยาบุญยาปีเด็กตะคุโรชิพยายามเข้งาลูกมือชีเป็นเลยใช่ยาเป็นดงปีบ่เอาไว้เนาะแต่การจูชกนะต้องจานให้ดูเทมันส์พยายามเข้งาลูกยาเมลูกมือชีเป็นเลยบ้ามาเบี้ยวเนี่ยใช่ยาเป็นเนาะเต็งโอชิโปรเฮมิวพิสิกาเมสซี่เนี่ยชีโรยโปรเฮมิวอดีจาด้วยเอร่าพิสิกาลูกมือชี จะรู้กันดีดูว่าแกน่าสนใจคุณน่าก็ยิ่งชุกกระดองกันลงเกลือในนั้นทำการอะไรสุดเลยเนี่ยมาพยายามตัวตั้งเงี้ยนี่เนี่ยตะขาเลยปีชิบุโซ่เลยเจสุเดียแต่เจ้ามันรู้ชงจีดูดีก็พัชมังบุโซ่เจ้ามันรู้เจสุโตเม
ြော၏အဲ့တိုင်းပြောတာကိုယုံရင်ယေရှုခရစ်တော်ကိုတပိုင်းဖြတ်ပြီးယူလို့ဖြစ်သွားမှာကျွန်တော်ကလည်းဆိုပြီးပါဂျေဇုတရားနဲ့ဂျေဇုတရားသစ္စာတရားကသစ္စာယေရှုခရစ်အဖြစ်ဖြစ်တည်းယေရှုပြောပြရစေယေရှုခရစ်တော်အဖြစ်ဖြစ်လာဂျေဇုတရားတစ်ခုလည်းမဟုတ်ဘူးမိတ်ဆွေဂျေဇုတရားထဲမှာကျွန်တော်အဖြစ်ရှိသမျှကိုဘုရားသခင်ရဲ့တားတော်ယေရှုခရစ်အသွေးတော်မှာစင်ပြီးသွားပြီးပြောပြပြီလေအဲ့တော့ဂျေဇုတရားအဖြစ်ဘယ်လိုဆက်သုံးတယ်လဲဘုရားကအဖြစ်စီးမိသားကိုနင်ကအဖြစ်လုပ်ပြီးထတ်တောင်းမှန်တယ်ဘုရားကနင်ကစိတ်ချတာလားပြစ်တော့ပြီးမတောင်းမှန်နဲ့လှုပ်ချင်တာလှုပ်ပစံချီပွားတောက်တရားစအားလုံး free ဘုရားသခင်တင့်ကိုခွင့်တော်အဲ့ဒါဂျေဇုတရား grace ဟာဒီပွင့်ပါအဲ့တော့ဟုတ်ပြီအတိထားဖို့လိုပြီဆိုရင်ဘာကြောင့်လဲဆိုရင်ဝိညာဉ်ရေးရဆိုတာသူကရှာတန်ကလူကိုသွေးဆောင်တဲ့စကားပြောတယ်ကျမ်းစကားကဘာပဲပြောဘူးဟုတ်ပြီကျမ်းစာကျွန်တော်တို့တက်ပူကျွမ်းတယ်တော့နှစ်ကြာပြီစီနီယာကြာအဲ့တော့ကဒီတော့နားလေဖို့ကဒီနေ့ကျွန်တော်တို့ကနှုတ်ကပတ်တော်အစ်စ်မှန်တဲ့ဘိုင်းချောင်းနေနားလေဖို့ရယ်ဂျေဇုတရားပြီးသွားရင်ယေရှုခရစ်အားဖြင့်ဖြစ်ပြီးသွားတဲ့အရာနောက်တစ်ခုကသစ္စာတရားလို့ခေါ်တယ်ဆိုရင်ကောင်းပါပြီဒါဆိုရင်ခုနက W5 လုံးလေးကိုပြန်သွားခြင်းနဲ့နံပါတ်1ကမောရှိအဲဓမ္မဟောင်းကလာမင်းရပါလေမောရှိရဲ့တဲမှာရစ်ကောင်ကပြိဆန်ကောင်တစ်နေ့တကာရစ်ပူစော်တယ်ဘာတရားလဲဆိုတော့ပညာတရားအခုပုံဆောင်ချက်ဖြစ်တဲ့ယေရှုခရစ်တော်ပြုပေးတဲ့အချိန်ရောက်သွားတယ်။ဘယ်အချိန်လဲဆိုတော့လွန်ခဲ့တဲ့နှစ်နှစ်ချောင်းဘယ်နေရာမှာလဲဆိုရင်ကားတိုင်းဆိုတဲ့နေရာမှာရစ်ကောင်ကယေရှုခရစ်တော်နေမတော်ဘုရားရဲ့သူတွေငယ်တစ်နှစ်တစ်ခါမဟုတ်တော့တစ်ခါတည်းအပြီးရစ်ပူဇော်လိုက်တယ်။ဘာတရားလဲဆိုတော့ဂျေဇုတရား။ဂျေဇုတရားဆိုတာဘုရားကလူစီကိုလာခြင်းဖြစ်တယ်။ကဲအခုနောက်အချိန်တစ်ခုပြောင်းသွားပြီ။တရားကသုံးခုဖြစ်တယ်။ဘယ်အချိန်လဲဆိုရင်နိုင်တော့မကြည့်နိုင်ဘူးကောင်။အခုအချိန်ပေးခြင်းနဲ့ခုချုပ်ချင်။ပေးနေရလဲဆိုရင်သင်ရှိနေနေရ။ပေးရမလဲ?ရှိနေတယ်။ကောင်းပြီ။ကျမ်းစာတစ်ပိုင်းတော့လိုက်ဆုံးပြီပါ။ဤကိုယ်တို့ဤကိုယ်အသက်ရှင်ခြင်းလက္ခဏာသက်ရှင်တယ်။သက်ရှင်ခြင်းလက္ခဏာသက်ရှင်တယ်။ဘုရားသခင်နှစ်သက်တော်မူသောလက္ခဏာလေ။ဘုရားသခင်နှစ်သက်တော်ပြည့်စုံသောရစ်ကိုပြည့်စုံ။သင်တို့သည်ပူဇော်၍ပြည့်စုံ။မိမိကိုယ်ခန္ဓာကိုဘုရားသခင်အားဆက်ကပ်ခြင်းတည်းဟူသောသင်တို့ပြုအပ်သောဝတ်ကိုပြုမိကြ။ဘုရားခေကူနာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းလို့ဆိုပြီ။ယောမဝရစာခန်းကြီး7ရဲ့တက်မှရှိပါတယ်။ဒီနေရာမှာအဲ့တော့ဘသူကိုပူဇော်ရမှာလဲ။ခုနကပြောပြပြီးဒီအချိန်ကအခုချိန်။နေရာကလည်းကျွန်တော်ကျွန်မရှိနေတဲ့နေရာရစ်ကောင်ကဘယ်လိုလဲလို့ပြီးတော့ကိုကိုယ်တိုင်ဖြစ်နေ။ဒီနေ့ကျွန်တော်ကျွန်မအားလုံးကယေရှုတရားကိုယုံကြည်လက်ခံပြီးထာဝရအသက်ရပြီးတော့သူတိုင်းကသင်ဟာရစ်ကောင်ဖြစ်တယ်။ဒါတော့တချို့ကဒီလိုပြ။တချို့ကဘာသာတရားထဲမှာပဲရှိတဲ့အခါတနည်းအားဖြင့်ပြောပညာတရားပေါ့။ပညာတရားဘက်မှာပဲရှိတဲ့အခါမှာလုံမရမယ်ဒီလိုအကောင်နဲ့တပ်ပြီးပူဇော်မှဘုရားသခင်ကအပြစ်လွတ်ပေးမယ်ဘုရားနဲ့မိတ္တာရဖွင့်လို့ရမယ်လို့ထင်နေတာ။ကျောင်းစာဖတ်လို့ဘုရားသခင်လက်ခံတယ်လို့မျိုးထင်နေတာ။ငါကအဖေမေခရိယံဖြစ်လို့အဖေမေကသင်္ဥစရာဖြစ်လို့ဘသူဘသူကဘာမျိုးတွေဖြစ်လို့ဒါမှမဟုတ်ဘုရားကျောင်းသားမှာနေလို့ငါတို့ကကဲ့တည်ရတယ်လို့ထင်တယ်ဗျာအဲ့ဒါပညာတရားနောက်တစ်ခုဂျေဇုတရားဂျေဇုတရားပြီးတော့ဂျေဇုတရားဟာမားတယ်လို့ဆိုတာလုံးဝမဟုတ်ပါဘူးဂျေဇုတရားမှာယေရှုခရစ်တော်ဘုရားပြုပြီးတဲ့အမှုကိုယုံကြည်လက်ခံပြီးသွားတဲ့အခါအချိန်ကအခုချိန်လေးဟုတ်ပြီနော်နေရာကကိုရှိနေတဲ့အသက်ရှင်ကျင်လည်နေတဲ့နေရာလေးရစ်ကောင်ကဘာလဲဆိုယေရှုခရစ်တော်ပဲဆိုပြန်ပြီးကားစေတယ်ယေရှုခရစ်တော်ကတစ်ချိန်တစ်ခါလေးနဲ့အပီးပူဇော်လိုက်တယ်။အခုရစ်ကောင်ကအခုဒီမှာထိုင်နေတဲ့သင်နဲ့ကျွန်တော်ဖြစ်တယ်။ထာဝရဘုရားကိုရစ်ပူဇော်ခြင်းအလို့ကသင်ဟာရစ်ပရောဟိတ်လည်းဖြစ်တယ်လို့တစ်ချိန်တည်းမှာထာဝရဘုရားရစ်ပရောဟိတ်အဖြစ်ရစ်ကောင်လည်းဖြစ်နေတယ်။အာမင်။ခုနကတော့ကျွန်တော်တို့ဘုရင်ကိုစိုးစားရမှာပါရဲ့ဆိုတော့ရစ်ကောင်ဖြစ်တယ်။အဲ့ဒါဖြစ်စီဟုတ်ရော။ဆိုတော့ကျွန်တော်အားလုံးလက်ခံရအဲ့ကောင်းပြီဒီတော့အခုကြည့်ထာဝရဘုရားကရစ်ပရောဟိတ်ရဲ့အရာကိုပြီးတစ်ချိန်ထဲမှာရစ်ကောင်ဖြစ်စီရစ်ကောင်ကျွန်တော်တို့အဲ့တော့ဘယ်လိုပူဇော်ရမှာလဲထာဝရဘုရားရဲ့ဒီလန်အတိုင်းကျွန်တော်တို့ပူဇော်ရမှာဘယ်အထိလဲထာဝရကာလအတိုင်းပူဇော်ရမှာအာမင်ထာဝရကာလအတိုင်းပူဇော်ရမှာပြောပြရစီကိုယ်ွယ်ခြင်းဆိုတာအာပြောပါရစီကျွန်တော်လည်းကြောက်တယ်ကျွန်တော်စားလိုက်ပြီဆိုတာပြောမယ်ဆိုတာကျေးဇူးငယ်တိုင်းကလေးနဲ့တော့โอเคတကယ်ကောင်းပြီဒီတော့ကကိုယ်ွယ်ခြင်းဆိုတာကျွန်တော်တို့ထာဝရကာလနဲ့ဆိုင်တဲ့အရာဖြစ်တယ်မိတ်ဆွေ
ကောင်းကင်မှာကြည့်ဧဝံဂေလိမဟောတော့ဘူးကောင်းကင်မှာဆုတောင်းတော့ဘူးကောင်းကင်မှာအသင်တော်လုပ်ငန်းကောင်းကင်မှာပါညာဆုတောင်းတာဆာရှောင်းတာမရှိတော့ကောင်းကင်မှာထာဝရကာလတိုင်ကိုးကွယ်ခြင်းပဲရှိတယ်။အာမင်။အဲ့တော့ကိုးကွယ်ခြင်းလို့ပြောရင်ကျွန်တော်တို့ကနာဝိညာဉ်နဲ့သစ္စာပိုင်းမရဘူးအတိတ်ပဲရမ်းရှိတဲ့အကြံပိုင်း။နာဝိညာဉ်နဲ့လည်းကောင်းသစ္စာနဲ့လည်းကောင်းကိုးကွယ်ရမယ်။ဟောပြီဒါဆိုရင်အခုကျေးဇူးတရားတွေမှာခြင်းနေတယ်ငါတို့ကကျေးဇူးတရားတွေမှာရှိတယ်လွတ်နေတာ။အမှန်တကယ်တော့လွတ်ပြောက်တာမဟုတ်လွတ်ထွက်နေတာ။လွတ်တော့ပြီလို့ချင်တာတော့ဖျားကိုခွလို့တော့ပတ်စံချင်းပြန်ပြီးတော့ဖျားကိုပြီးခွလို့တယ်။သိပါရလား။ကြီးလေးကြိုက်တာ။တဲချီကြိုက်တရားဟောချက်ပဲ။ဘယ်နှချိန်ကြာကြာသူ့မှာချက်သိမ်းဝင်းချင်အောင်ထားတာဆိုတာမျိုး။ပြောပါရစေ။ယေရှုဖျားအားဖြင့်ဖျားလုပ်ပြီးတဲ့တရားနှစ်ခုရှိတယ်။နံပါတ်1ကဂျေဇုတရား။နံပါတ်2ကသစ္စာတရား။အခုရှိတဲ့အခုအချိန်သင်ရှိတဲ့တရားရစ်ကောင်ကကျွန်တော်ကျွန်မဘယ်လိုရစ်ပူဆောင်ပါလဲဆိုရင်ထာဝရကာလကရစ်ပူဆောင်ပါ။အဲ့ဒါပါတရားလဲဆိုရင်သစ္စာတရားလို့ခေါ်ရမယ်ဆို။အာမင်။မိမိကိုယ်တိုင်ဟာရှင်ပရောဟိတ်ဖြစ်ပြီးမိမိကိုယ်တိုင်ဟာရှင်ကောင်ဖြစ်တယ်လို့ဝန်ခံအသက်ရှင်ပြင်ဆင်ခြင်းကသစ္စာတရားဖြစ်တယ်။ပြန်ပြောပြရစေ။ပညာတရားတော့ကလူကဘုရားစီကိုတွားရတယ်ဘုရားမိန်းတိုင်း။ယေရှုတရားမှာကြတော့ဘုရားကလူစီကိုလာပေးတယ်။ဘာဖို့ခါမှာပေးစရာမလိုဘူး။ကျွန်တော်တို့ကဝိုင်းပြီးတော့ခေါ်လိုက်လက်တာနဲ့ဝိုင်းပို့လိုက်လို့ဘုရားကစင်လာပုံစံ။ Okay? အဲ့တော့ကျုပ်စီကိုဘုရားကဆင်းလာတဲ့ယေရှုတရားသစ္စာတရားမှာကြတော့ဘုရားကလူတွေအတ္တတည်းမှာအပြည့်အဝလုပ်လို့ခြင်းအာမင်ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့အသက်ရှင်တဲ့သုံးရက်ပေါင်းနေ့မှာရှင်ပြန်ထမြောက်ခဲ့တဲ့ယေရှုခရစ်တော်ဘုရားကကျွန်တော်တို့ရဲ့အတ္တတည်းမှာအပြည့်အဝနေရာရချင်တာအာမင်ဒါပေမဲ့ဘုရားရဲ့ခင်ကဘယ်တော့မှလေပဲညစ်တယ်လို့လို့ပြောင်းလဲလိုက်ဆန်ကိုးကွယ်လိုက်ဆန်ဘုရားရဲ့ဘယ်တော့မှလို့ကျွန်တော်ကျွန်မကိုးကွယ်ခြင်းကျွန်တော်တို့မှာယေရှုခရစ်တော်ကိုလက်ခံယုံကြည်ခြင်းပါတဲ့ရှင်ဆိုတဲ့စန္ဒအဲ့ဒါကြီးချင်းအဲ့တော့အဲ့စန္ဒနဲ့အညီတဲ့ကနံပါတ်1အသက်ရှင်ခြင်းလက္ခဏာနံပါတ်2အသက်ရှင်ခြင်းလက္ခဏာနံပါတ်3ဘုရားသခင်နှစ်သက်တော်မူတဲ့လက္ခဏာရှိခြင်းအလို့ဟာမိမိကိုယ်ကိုပြင်ဆင်နေခြင်းဒီသစ္စာများဖြစ်တယ်မေဆွေကျွန်တော်တို့ကရောချတယ်အာဘုကားရအာဘုကားတို့ပြစ်ဆက်ခဲ့ပြီ။ Okay. ဆိုရင်တော့ call ရဘုံကြီးဆုံးတွင်းဆုံးခန့်စီ။ဟုတ်တယ်ဗျာ။ယေရှုဘုရားဘုကားပေးခဲ့တာမှန်တယ်။ယေရှုဘုရားဘုကားပေးခြင်းကိုလက်ခံယုံကြည်ပြီးရင်သင်ဘုကားပေးဖို့ပဲကြံစည်။အဲ့ဘုကားပေးနိုင်ခြင်းတော့ကဘုရားကတဲ့အထဲမှာဝိညာဉ်တော်တကူအားဖြင့်ပြုပြင်ပေးမယ်။မှားစပေးမယ်။အာမင် Yes. အမှန်တကယ်တော့ကျွန်တော်တို့ကဘာမှလည်းရင်းဆိုင်ရတာမဟုတ်ဘူး။လေး။ဘာမှလည်းမသိဘူး။ကိုယ်ပဲတဲ့ဟိုလားအရင်ပဲမကြိုက်ဘူးလို့ဟိုဘက်ဖြစ်တယ်လို့ပြစ်တယ်။ကောင်းပါပြီ။ဒါကအဲ့တော့သစ္စာတရားဆိုတာဒီနေ့အခုချိန်ကျွန်တော်ကျွန်မရှိတဲ့နေရာမှာရစ်ကောင်ဖြစ်တဲ့ကျွန်တော်ကျွန်မကဌာဝရကာလအတိတိုင်အောင်ရှင်းပူဇော်ခြင်းအလို့ကခုနကပြောတဲ့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူွယ်သောလက္ခဏာနဲ့ပြည့်စုံဖို့ပြည့်စင်နေခြင်းကိုသစ္စာတရားလို့ခေါ်ရမယ်ဆို။သစ္စာတရားမှာဘုရားကလူစီကိုလာခြင်းနဲ့ဒါပေမဲ့မပြင်းစင်တဲ့လူထဲမှာဘုရားဘယ်တော့မှနေရမှာမရှိဘူး။ကျွန်တော်အသက်သာကုန်သွားလိမ့်မယ်။ဒီခန္ဓာသာချုပ်ငိမ့်သွားမယ်။ဘုရားအတွက်နေရာမဖြစ်ဘူး။ဘုရားအတွက်ရှစ်ပူဇော်ခြင်းအလို့မှာကျွန်တော်မပြင်းစင်ရင်ဘုရားကိုကိုးကွယ်ဖို့မတည့်ရတာတော့ညောင်းတယ်လို့ပြောနေတယ်။ဘုရားကိုကိုးကွယ်ဖို့ရှာတာရှည်ရတာကလို့တော့ရအောင်မယ်လို့ဆိုနေတယ်ဆိုရင်ယေရှုခရစ်အားဖြင့်ဖြစ်တဲ့သစ္စာ။သစ္စာဆိုတော့ကျွန်တော်ဒီကနားလေတဲ့။သစ္စာဆိုရဲဆိုတာ relation တရားဖြင့်တကယ့်ကိုအချင်းကြီးကျောင်းဝင်တဲ့တော်ဆက်မှုတစ်ခုမှရှိတဲ့လူစီမှာသစ္စာရှိတယ်။အဲ့ဒါမရှိဘူး။ဒါကြောင့်မလို့ကျွန်တော်တို့ကခရစ်ယာန်မင်္ဂလာဆောင်တယ်ဆိုတွေ့ပြီနော်။အဲ့တော့ကဲစားဟိုဒီဖြစ်စီနာဒီဖြစ်စီဘာဖြစ်ဒီဖြစ်စီတန်ကြာဘာညာအဲအားလုံးအမှဘာလို့လဲဆိုတော့သစ္စာဆိုရ။ Okay အမှန်ကတော့အဲ့မှဆိုရင်မားတယ်ဗျ။ငကိုတဲကငကိုတဲကဝါစင်တာအဲ့တော့အဲ့လိုသစ္စာဘာကြောင့်လဲဆိုရင်တစ်ဖက်ကလည်းသူ့ရဲ့ commit အစုံတစ်ခုကိုဝန်ခံပြရဲငါ့ကိုပိုင်ပါတယ်ဆိုတော့သူကဝန်ခံအနန္တလူရှိပြန်ရှိဘူးတစ်ဖက်ကလည်းသူကပြန်ပြီးဝန်ခံအနန္တသစ္စာတရားဆိုတာအတော်အပြည့်ရှိတယ်အာမင်ပညာတရားတော့ကလူကဘုရားစီကိုတွားစံချိန်ကမမီတနေ့မှတစ်ခါတွားနောက်တစ်နေ့မှနောက်တစ်ခါပြန်တွားနောက်ပုံစံနဲ့ပြန်တွားထပ်လုံထပ်မထပ်တွားယေရှုတရားဆိုတော့ကျွန်တော်တို့ဘာမှလုပ်စရာမလိုပဲဘုရားကချစ်ခြင်းမြတ်တာနဲ့ကျွန်တော်တို့စီပြီးတော့သစ္စာတရားကြတော့ဘုရားကတင့်ချင်းမှာပြည့်ဝနေရာရခြင်းလို့ကတင့်ပြည့်စင်ထားတဲ့အခါမှာဘုရားသခင်ရဲ့ထင်ရှားပြတဲ့မျက်မှောက်တော့တင့်တက်လာရောက်လာ။အာမင်။အ
အဲ့မျက်မှောက်တော်ကျွန်တော်အသက်တာရဲ့ရောက်လာတယ်အကုန်လုံးကအပ်ဆိုင်တော်ဖြစ်ပြီအာမင်အရှင်တို့ကမရှင်းတဲ့အရာကိုရှင်းကုန်ပြီအရှင်တို့ကနားမလည်တဲ့အရာကိုနားလည်ကုန်ပြီအရှင်တို့ကမမျှော်လင့်ခဲ့တဲ့အရာကိုပြည့်စုံလာပြီအဲ့လိုပြောလို့မြင်ရတဲ့အရာကိုပြောတော့ဘူးတေးကြပြီဘုရားကျွန်တော်တို့အသက်တာထဲမှာအပြည့်ဝနေရရခြင်းလို့ပါဘုရားသခင်ရဲ့မျက်နာတော်ကျွန်တော်တို့အသက်တာကိုလက်ခြင်းလို့
အဲ့ဒါသစ္စာတရားဖျားဖို့ချက်လို့ဖျားကတောင်းဆိုတာတော့မဟုတ်ဘူးကျွန်တော်တို့အလုံးဝထဲ့လို့ဖျားသခင်အစဉ်ပြေနေတာမဟုတ်ဟုတ်ပြီနော်အဲ့တော့ဖျားကဘာကိုလိုချင်တာလဲဆိုစေတနာစိတ်ကိုလိုချင်တာလောက်ရမှာမဟုတ်လို့ဆိုမတည့်ရရှာပြောတင်းအောင်လောက်အောင်အဲ့လိုဖျားသခင်ကြည်နေပါစေဖျားသခင်ကျွန်တော်ရဲ့ပြင်ဆင်မှုနဲ့အဖို့ကောက်ကိုကြည့်ပြီးဖျားကျွန်တော်ကျွန်မအသက်တာထဲမှာနေရာရပါစေဆိုပြီးပြင်ဆင်ခြင်းဒီသစ္စာတရားဖြစ်တယ်မိတ်ဆွေအာမင်ဒါကြောင့်မလို့ယေရှုတရားတစ်ခုထဲမှာရပ်နေရင်ကျွန်တော်တို့ကတော့ half gospel ပေါ့လေဟုတ်ပြီသစ္စာတရားအထိပါသွားမှာအဲ့ဒါ full gospel ဖြစ်တယ်တကယ်ကြည့်ဆုံးတဲ့အေဝံဂေလိတရားအဲ့ဒါဖြစ်တယ်မိတ်ဆွေဒါကြောင့်မလို့ဒီနေ့မှာကျွန်တော်အားပေးချင်ပါတယ်ဒီမှာရှိတဲ့အသင်တော်မိသားစုဖျားကကျွန်တော်ကိုပြညတ်တရားထဲမှာယေရှုခရစ်တော်အားဖြင့်ဖြစ်စေတဲ့ယေရှုတရားတည်ဟူသောဘုရားလူစီကိုစင်ကြွားလာခြင်းနဲ့သစ္စာတရားတည်ဟူသောသင်ကဘုရားခင်နဲ့စုံတွေ့ခြင်းအလုံးကဘယ်တော့မှနဲ့မှမတူတဲ့ဘုရားရဲ့ဖြစ်ခြင်းကိုခံစားခြင်းအလုံးကဘုရားရဲ့တတ်ရှင်းခြင်းကိုသင်မြင်တွေ့ခြင်းအလုံးကမိမိကိုယ်ကိုမိမိသိချာတဲ့အရာတစ်ခုမှယက်တည်နိုင်ခြင်းအလုံးကဘုရားအတွက်မိမိကိုယ်ကိုမိမိပြင်ဆင်ခြင်းကိုသစ္စာတရားလို့ခေါ်တယ်မပြင်ဆင်ရင်ဘုရားဘယ်တော့မှဣဒ္ဓနာဝတ္ထုတွေကအကြောင်းအရာလေးကိုပြောပြီးကျွန်တော်ဆုံးသတ်ချင်ပါတယ်။ဣဒ္ဓနာဝတ္ထုမှာရှင်ဘီမာယင်တို့ကဘုရားဝါရှိတိဆိုတာရှိပြီလား။သူကပြည့်ရှင်မင်းတော့ empire ပြည့်ရှင်မင်းဖြစ်တယ်။နိုင်ငံတွေအများကြီးကိုအုပ်ချုပ်ရတယ်ဘင်း။အဲ့တော့ရှင်ဘီရွှန်လန်းတဲ့နေ့ကျတော့အဟုတ်ပြီ။ငါပြည်ဘုရားဘလို့ချောလဲလာလဲထုတ်ပြမလာဘူးမာနာကြီး။အဲ့တော့ဗလာတဲ့အခါကျတော့ကဲဟုတ်ဒါဆိုရင်ဘုမတ်တွေကဒီတိုင်းတော့မဖြစ်ဘူးနော်။ရှင်ဘီဒီတိုင်းလွတ်ထားရင်တိုင်းပြည်လုံးမှာရှိတဲ့အမျိုးသမီးတွေကအိမ်တော်ဦးစီးတွေဖြစ်ကုန်တော့မှာပဲ။အဲ့တော့ဖြစ်ဘူးဒီတော့တကူတော့ဘန္တိရေးယူရမယ်ဆိုတော့ကဲဟုတ်ပြီပြောကြကဲဒါနဲ့ဘရင်ဆိုတာမိဖုရားမရှိတယ်မတင်တယ်ဘုရားကလည်းသင်မရှိရင်ဖြစ်တယ်ဗျာဒါမဲ့သင်မရှိရင်သူ့မှာတခုခုလုံနေတယ်လို့ခံစားရတာဒါကြောင့်ကျွန်တော်ဘုရားကိုကိုးကွယ်နေတာအဲ့ဒါဘုရားကိုချစ်တဲ့စိတ်နဲ့ဘုရားကသင်ကိုချစ်တဲ့အရာကိုတုံ့ပြန်နေတာဖြစ်တယ်ကိုးကွယ်ခြင်းဆိုတာအရင်တုန်းကဆူတောင်းတာကတစ်ချိန်အရင်တုန်းကတစ်ချင်းဆိုတာကတစ်ချိန်အခုချင်းမကိုးကွယ်ခြင်းဆိုတော့တစ်ချိန်ပေါင်းလိုက်တယ်တစ်ချိန်လုံးတစ်ခါတည်းမှာဆူတောင်းရင်လည်းတစ်ချင်းဆိုရင်လည်းဆူတောင်းတယ်အဲ့လိုဟုတ်ပြီ။ကောင်းပါပြီ။အဲ့တော့ကအခုခုနကကဲရှင်ဘရင်မှာမိဖုရားမရှိဘူး။ကဲဒါဆိုရင်တိုင်းပြည်အနှံ့ကဲကြီးညာစမ်းဆိုပြီးတော့ကဲကိုရှင်ဘရင်နဲ့တင့်တော်မဲ့လူတွေကိုရှင်ဘရင်ရွေးတာပေါ့နော်။အောက်ကလူတွေကကြွေး။ဘသူပါသွားလဲဆိုဧသက်တာပါ။အဲ့တော့ဧသက်တာကဘလို့ပြင်ဆင်ရလဲဆိုရင်နတ်တော်တွေရောက်တဲ့အခါမှာသူတို့ကနတ်တော်တွေမှာစစ်ချသေးတာဘုမင်းအားသူတခါလေးယုံစင်ငါးနာဆာသူတို့ရဲ့ပြောပုံဆိုပုံမန္နစကားဆာအားလုံးကြည့်ပြီးပြင်ဆင်တယ်ဘလို့လဲဆိုရင်တမနစ်။တမနစ်ပြင်ဆင်အဲ့တနေ့ကဘယ်အတွက်လဲဆိုရင်ရှင်ဘရင်နဲ့တညတာတွေ့ချင်းလို့ဟုတ်ကဲ့အဲ့တော့တနေ့ချောင်းလာလို့သူတို့ကမလုပ်လဲဆိုရင်ရေမွေးမစွတ်ပဲမွေးနေအောင်တကယ်ကိုအမွေးနံ့တာအကျော်စိတ်ထားတဲ့ရေထဲမှာချောင်းလာရေချိုးရဟုတ်ကဲ့နော်ပြင်ဆင်တာပြင်ဆင်တာပြင်ဆင်တာအရင်တော့တော့ကိုကကြိုက်ချင်ပါလေကြိုက်မယ်အော်မရောက်အခုအဲ့အမွေးနံ့တာတော့စိတ်ပြီးရင်ကိုစားတင်တာစားလို့မရဘူးစီတက်လာမယ်လို့မဖြစ်ဘူးလေဒါကြောင့်မလို့သူကဟုတ်ပြီနော်ချိန်ကြရပါခါရပါခဏတာโอเคအဲ့တော့ကိုစားနေတာမစားမပြီးကောလေ flow of fit ဖြစ်နေအောင်သူကစားတော့တဲ့ပုံစံနဲ့ကြောက်ရတယ်။နောက်ဆုံးဘယင်နဲ့တွေ့ကြတယ်ကြတော့မလုပ်လဲဆိုဘယင်ဘာနာတိုက်ကိုဖတ်လိုက်ကဲဘာနာတိုက်ချင်းမှာဘယင်ဘာနာတိုက်ဆိုတာ empire ပြည့်ရှင်မင်းရဲ့ဘာနာတိုက်ကိုရှင်းရတဲ့ပြည်နာဗရမများဆိုတဲ့ဘယ်လုံးလောက်ရှိမှန်းမသိဘူးအဲ့ဒီမှာတကယ်အများကြီးကဲစိတ်ကြကိုယူစိတ်တဲ့ယရနာကိုယူဘယင်ရှိမှာပုဂ္ဂိုလ်ကအလှဆုံးလို့စင်ငင်နိုင်မဲ့ယရနာကိုယူကျန်နေမိဖုရားလောင်းတွေကရွှေးတာတကုံအေးမိဖုရားမဖြစ်တဲ့ပြဿနာမရှိဘူးဗရမရာဘလို့ဆိုရင်သူတစားမကုန်ဘူးရွှေးဆိုတော့ဟုတ်ပြီနော်အဲ့တော့ရွှေးဆိုရင်ဒီတော့တဘောကဆုံးလို့ကျနေရုပ်ကြီးသူတွေကအကောင်းကြီးမင်္ဂလာနဲ့အမွေကိုမခွဲတာတော့အကောင်းကြီးကအော်တောင်းတောင်းတစားမကုန်ပြီးွားပြီဘုရားအဲ့ဒီမွေပေးခြင်းကအာမင်ကောင်းပြီဒါနဲ့အဲ့ကရွှေးဆိုဣတ္တတာကအဲ့လိုတော့သူ့မှာမေးမစိုးလို့ရှိတယ်ဘာပြောလဲဆိုရင်ကျွန်တော်ကရွှေးခြင်းတာမရွှေးဘူးဘယင်ရဲ့အလေအလာနဲ့ဘယင်ရဲ့အကြိုက်ကိုသိတာသူကမေးမစိုးအဲ့တော့သူရွှေးပေးတဲ့အရာကိုပဲဧသဒါကဆင်ရင်ပဲသူပါမရွှေးဘူးဒါနဲ့သူကရွှေးပြီးတော့
ဣတ္တတာဘယင်ရှိခဲ့တယ်ကိုဝင်သွားတဲ့အခါမိဖုရားရရရပြောပြရစီမိဆွေဒီနေ့မောရှိရဲ့တင်းစကားနဲ့ပြောမယ်ဆိုရင်ဒီနေ့မြောက်ပြားစွာသောယုံကြည်သူတွေကဝင်းတဲမှာရှိကြပါတယ်ဝင်းတဲမှာရှိတဲ့သူတိုင်းဒီအတွင်းထဲကိုဝင်ဝင်ရှိတယ်မိဆွေဝင်းတဲမှာရှိတဲ့သူတိုင်းဒီအတွင်းဆုံးကိုလည်းဝင်ဝင်ရှိတယ်ဒါမှမဟုတ်ပြဿနာကဝင်းတဲမှာရှိတဲ့သူတိုင်းအတွင်းထဲနောက်ပြဿနာနောက်တစ်ခုကအတွင်းထဲမှာရှိတဲ့သူတိုင်းဒီအတွင်းဆုံးကိုဝင်ဖို့ဘုရားခင်ကအခွင့်ရေးပေးထားတယ်။ဒါပေမဲ့အတွင်းထဲမှာရှိတဲ့သူတိုင်းအတွင်းဆုံးကိုမရောက်ဘူး။ဘာလို့လဲဆိုရင်ဝိညာဉ်တော်ဘုရားရဲ့ကျွန်တော်တို့မှာအတ္တတာကိုနေ့တိုင်းမှာအခွင့်ရခြင်းနဲ့အတူသူ့ရဲ့ဤဥပဒေတာကိုတော်တင်ခံယူပြည့်စုံမှုလို့လေ။အာမင်။ဝိညာဉ်တော်ဆိုတာဒီနေ့ကျွန်တော်တို့နဲ့အတူရှိတဲ့ဘုရားဖြစ်တယ်ဆိုရင်သူ့ကိုကိုးကွယ်လို့ရတယ်တဲ့သူ့ကိုကြီးစားလို့ရတယ်။သူကတဲ့ကိုတမန်တရားကိုအချွင်းမဲ့နားတဲ့ခြင်းလို့ကတော်တင်ပြတ်တာလို့ပါ။အခုကြည့်လေ။ကမဲတော့ဘုရားသခင်ဘယ်သူမြင်ဘူးလဲ။ဓာတ်ပုံထဲကလိုမျိုးစပင်းရှင်ရှင်နဲ့မုန်းစိတ်မွေးနေလို့တော့မပြောနဲ့။ဟုတ်ပြီနော်။နောက်တစ်ခုတားတော်ကိုရောတားတော်အတိခါတော်ကိုဘယ်သူကမြင်ဘူးလို့လဲ။ဘယ်သူမှမမြင်ဘူး။ဝိညာဉ်တော်ကကျွန်တော်ကိုတို့ထိလို့ကျွန်တော်တို့ဒီနေ့မှယုံကြည်လို့ဖြစ်လာတာ။ Yes ။ဒါကြောင့်မလို့ဝိညာဉ်တော်ဘုရားတည်ထူသောပုံကိုဒီဘုရားဖြစ်ခြင်းကိုခံစားဖို့လည်းကျွန်တော်နဲ့အနည်းဆုံးမှရှိတယ်တဏှာပြအဲ့ဒါမေးမစိုးပရှင်ရဲ့အလေးလာခမဲတော်ရဲ့အလေးလာကိုဖွင့်ပြမသူသူ့ရဲ့စကားကိုနေ့တိုင်းမှာကျွန်တော်တို့ကဝန်ခံသူညွန်ပြတဲ့အရာနဲ့သူ့ရဲ့ဤဥပဒေကိုမိမိကိုယ်ကိုပြင်ဆင်ခြင်းလို့ကဝန်ခံခြင်းဒီတစ္ဆာရဲ့အဲ့လိုပြင်ဆင်ပြီးလူတွေရှေ့မှာတော့သင်ကခုနကပြောသူ6လောက်စိတ်ထားလို့မွေးချင်မှာတော့မွေးနေလိမ့်မယ်ဒါပေမဲ့ဘုရားရှေ့မှာသင်ရဲ့အမွေးနဲ့ကတည်နေတယ်ဘုရားရှေ့မှာသင်ရဲ့ပြင်ဆင်ခြင်းကဘုရားသခင်စီမံ credit ဖြစ်တယ်ဘသူစီမံမှာတော့ credit ရှိတယ်ပါရှိတယ်ဒါပဲဘုရားစီမံ credit ဖြစ်တယ်အကြောင်းပြောပြရစီဒီနေ့ကျွန်တော်တို့ဂျေဇုတရားထဲမှာရှိပြီးပြီဆိုရင်သစ္စာတရားတည်ဆက်ပါဘုရားဝိညာဉ်တော်ရဲ့ပြည့်စုံမှုကိုကျွန်တော်တို့ဝန်ခံရအောင်အသက်ရှင်တဲ့လက္ခဏာအသက်ရှင်တဲ့လက္ခဏာဘုရားသခင်နှစ်သက်တော်ပွေတော်လက္ခဏာဆိုတဲ့လက္ခဏာ၃ခုပြည့်စုံခြင်းလို့ကဒီမှာရှိတဲ့တယောက်စီတိုင်းကိုဝိညာဉ်တော်ဘုရားပြည့်ပြည့်စုံစီအာမင်အင်းတော်တော်အားဖြင့်ရောက်ရှိတိုင်းကိုဘုရားရဲ့စကားပြော